တော်နှစ် 2568 ခုခေါ်စာတက်ကြဲ1385ခုတဘိုးတွင်လပြည့်စောတရက်2024ခုဖေဖော်ဝါရီလ25ရက်တနင်္ဂနွေနေ့ညချမ်းကာလအမေရိကန်နိုင်ငံကွန်တမ်ဘုဒ္ဓစ်အတင်းကဆင်ရင်ကျင့်ပဓမ္မဒါနပြုတဲ့ပရိသတ်တော်ဘာလေလာသင်ချာရေးအစီအစဉ်ဖြစ်ပါတယ်ဒီစီစင်ကိုဖြူရှင်ကဇာတင်းပြီးတော့ကျင်းပါကြမှာဖြစ်ပါတယ်အဲ့တော့ဒီကနေ့ဘုန်းကဖြူရှာကနေပြီးတော့ဆွမ်းစားနေဆွမ်းစားတခုပြန်ထားတယ်ဖြူရှာဆိုတာဒီစင်ကိုမှာဘုန်းမလို့နေရာနဲ့ဝေးတယ်နိုင်ဝဲတော့ပါတယ်45မိနစ်လောက်အချိန်ရနော်အခုအစည်းအဝေးကျင်းညာနေတာတခါကြီးရဲ့နာမည်ကဥစင်မြင့်လာပြင်ပါဗျာဥစင်မြင့်ပါဗျာအဲတခါကြီးအမေအဖြစ်လုပ်ပေးပါနော်ပြင်ပါဗျာဘုန်းကြီးတပါးတည်းဆိုရင်စကားပြောရတာသိပြီတော့အဲဒီတော့ဒီကနေ့စာဖတ်တဲ့ပရိသတ်တွေလည်းအချိန်နဲ့တဲ့အတွက်ပရိသတ်တို့မှာကြော်ယူဖတ်နေတဲ့ဥစ္စာကိုဒီနေ့ရနာပြီးတော့ဖတ်နေကြဘုမကြီးဒီကနေ့ဝိပန္နသလားစာမျက်နှာ150ပြည့်ထင်ဟုတ်လားတင်ပါဗျာအဲ့ဒါလေးကိုအဲ့ဒါလေးကိုဖွင့်ပြပေးထားလိုက်နော်အေးဟုတ်ပြီအဲ့ဒါလေးကိုနည်းနည်းချက်လိုက်ပါတော့အဲ့ဒါနဲ့နည်းနည်းချက်လိုက်ဝိပန္နတာတရား12ပါးနော်ဝိပန္နတာတရား12ပါးဟုတ်အဲ့ဒီအပေါ်စရာဖတ်မှာပါလားဖေ။အဲ့ဒီအပေါ်စရာဖတ်လို့တိတ်အဆင်ပြေမှမထင်ဘူးနော်မပြေပါဖေ။ဘုံဘုံကနည်းနည်းချင်းပြမယ်နော်တင်ပါဝိပန္နတာဝိပန္နတာပေါ့ဝါလုံးကြီးတင်ပါတဝိပါဇဝလတပန်လာရဲ့တာရေးချာလာတာရေးတာဝိပန်ဝိပန္နတာတဲ့ဝိပန္နတာဆိုတော့ဒီကြောင်းပြန်မြင်တဲ့အမြင်ပေါ့နော်ဟုတ်ပါကြောင်းပြန်မြင်တာဆိုတာဒီဘုဒ္ဓဇင်တို့ရဲ့အမြင်နဲ့အရိယာပုဂ္ဂိုလ်တို့ရဲ့အမြင်ချင်းမတူဘူးပေါ့နော်ဒီတော့အယူအမြင်နဲ့အကောင့်အမြင်ချင်းတူရလားဆိုရင်မတူပါဗျာမတူဘူးเนาะအယူတွေကအမိုက်ပုံသွားကြည့်လို့ရှင်အမိုက်တွေကိုရွှေလို့ထင်တာတဲ့တယောက်ကတော့ပြောတာလေဒီအကောင့်ကတော့ရွှေလို့ပဲမြင်မလဲဒါအမိုက်ဟာအမိုက်ပဲအဲ့လိုကြောင်းမြန်မြင်တာပေါ့ဒီအမားကိုအမှန်မြင်တာပေါ့အဲ့ဒါကိုဘယ်လိုခေါ်လဲဝိပန္နတာပါပါနော်ဝိပန္နတာဝိပန္နတာက3မျိုးရှိတယ်တဲ့ဆိုတော့အမှားမြင်တာပေါ့နော်တမ်းပါအမှားမြင်တာဘယ်နှမျိုးရှိလဲဆိုရင်3မျိုးရှိတယ်နော်ဖတ်ကြည့်ရအောင်ပညာဝိပန္နတာပညာဝိပန္နတာစိတ်တဝိပန္နတာစိတ်တဝိပန္နတာဒိဋ္ဌိဝိပန္နတာဒိဋ္ဌိဝိပန္နတာနားဖတ်ကြည့်ပါဦးတင်ညာဝိပန္နတာစိတ်တဝိပန္နတာဒိဋ္ဌိဝိပန္နတာဝိပန္နတာတရားဆိုတာဖောက်ဖောက်ပြန်ပြန်မြင်တာเนาะတယ်မှာအမကိုအမှန်တယ်အမလို့မမြင်ဘူးเนาะအမှန်လို့ထင်เนาะတယ်မှာအဲ့ဒါဝိပန္နတာတရား12မျိုး ਨੇ ပုထုဇဉ်တွေမှားနေကြတာတဲ့เนาะတယ်မှာပြီးတော့ဘယ်ပေါ်မှာမှားနေလဲဆိုတော့ခန္ဓာ5ပါးပေါ်မှာမှားနေတယ်เนาะခန္ဓာ5ပါးပေါ်မှာမှားနေတယ်တင်ညာဝိပန္နတာဆိုတာနံပါတ်1အမှားမှားအမှားအထင်မှားတာစိတ်တဝိပန္နတာဆိုတာအတိအမြင်မှားရင်
ဒိဋ္ဌိဝိပ္ပန္နာတာဆိုတာအယူအဆွဲမှားယွင်းတာမှားယွင်းခြင်းဘယ်နှမျိုးလဲ၃မျိုးပါဗျာ၃မျိုးဒဂါကြီးဥစဉ်မြင်ခဏပြောကြည့်ပါတင်ညာဝိပ္ပန္နာတာဆိုတာအမှတ်မှားခြင်းပါဗျာစိတ်တဝိပ္ပန္နာတာဆိုတာတိခြင်းမှာမှားခြင်းပါဗျာအတိအတိမှအာတိမှားခြင်းပါမှဗားျာခြင်းဒိဋ္ဌိဝိပ္ပန္နာတာဆိုတာအယူမှာမှားခြင်းပါဗျာအယူအဆွဲပေါ့အယူအဆမှားယွင်းမှားယွင်းတာနော်မှားယွင်းတာဘယ်နှမျိုးလဲသုံးမျိုးပါဗျာအဲ၃မျိုးတဲ့အဲ့တော့ဘယ်အပေါ်မှာမှားယွင်းတာလဲဆိုတာခန္ဓာ၅ပါးရုပ်တရားနာမ်တရားအပေါ်မှာမှားယွင်းတာတဲ့ဘယ်အပေါ်မှာမှားယွင်းတာပါလဲခန္ဓာ၅ပါးတို့မဟုတ်ယုတ်နံပေါ်မှာမှားခြင်းပါဗျာမှားယွင်းနော်အဲ့တော့ခန္ဓာဘယ်နှပါးရှိလဲဆိုတော့၅ပါးရှိတယ်နော်အဲ့ဒီကဗျာလေးဆိုကြည့်အောင်ဟောက်ပြန်ဟုတ်ပြန်ခခံန္စဓာားမမှတ်တတာပြုပပြြင်ုခြင်းသိဝิญသိဉာဝဉ်ิญဉာဏ်ငါးအငင်ါခန္ဓာခန္ဓာမှဒီအထက်မှာတော့ရေးမထားဘူးနောက်ပိုင်းမှာပဲပါမယ်အဲ့ဒါဒါမဲ့ဒီဥစ္စာလေးကိုဒီဇယားလေးပဲကြည့်တာပေါ့နော်အတယ်ဲပါဒီဇယားလေးပဲရှိတာဖောက်ပြန်ခံစားမှတ်တာပြုပြင်သိသိဝิဝญิญဉဉာာဉ်ဏ်ငါးအငင်ါခန္ဓာခန္မဓာမှအေအလုံးဒီသင်္นานသူသင်္นานသားတို့ ਨੇ တကွာအလုံးဘုံဘုံတို့ရဲ့ဒီပင်စောကာရဘုံလို့ခေါ်တဲ့အတိညာတဘုံဂျင်မာအာယုဘဘုံအတိညာတဘုံဂျင်မာအာယုဘဘုံဂျင်မာအဲ့ဒီဂျင်မာဘုံကလွဲလို့ကျန်တဲ့ဘုံတွေပင်စောကာရဘုံတဲ့ခန္ဓာ၅ပါးအပြည့်စုံရတဲ့ဘုံတွေမှာဖြစ်လာတဲ့တတ္တဝါမှန်သမျှအဲ့ခန္ဓာ၅ပါးရှိပါတယ်တဲ့အဲ့ခန္ဓာ၅ပါးဆိုတာဗာလေဖောက်ပြန်တဲ့ရုပ်ခန္ဓာရုပ်ခံစားတဲ့ဝေဒနဝာေဒခန္ဓနာာမှတ်သားတဲ့မှတ်ပသားင်တတ်တဲ့သိညာခန္ဓာပြီးတော့ပြုပြင်နှုတ်ဆော်တတ်တဲ့စေဒနာလို့ခေါ်တဲ့သင်္ခါရခန္ဓာမြင်သည့်ကြားသည့်နားသည့်စတဲ့ဝိညာဉ်နဲ့သိခန္တဓာတ်တဲ့စိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာခန္ဓာဘယ်နှပါးရှိလဲခန္ဓာ၅ပါးပါဗျ၅ာပါးရှိတယ်နော်နံပါတ်1ဖောက်ပြန်နံပါတ်2ခံစားနံပါတ်3မှတ်သားနံပါတ်4ဟုတ်ကဲ့ပြုပြင်ဟုတ်နံပါတ်5တိဝิญญาณတဲ့နော်အဲ့တော့ခန္ဓာ5ပါဒီတော့ခန္ဓာ5ပါဆိုတော့ဘုရားကပြောခဲ့တဲ့ရုပ်ခန္ဓာပေါ့ရုပ်ခန္ဓာဆိုတာဘာသဘောရှိလဲဆိုဖောက်ပြန်တဲ့သဘောရှိတယ်နော်ရုပ်ခန္ဓာဆိုတာဘာသဘောရှိလဲဖောက်ပြန်တဲ့သဘောတရားရှိပါတယ်ဖောဗက်ပျာြန်တဲ့သဘောရှိတယ်ပြောင်းလဲတဲ့သဘောရှိတယ်ဘလို့ဖောက်ပြန်လဲဘလို့ပြောင်းလဲလဲရှမ်းပူစာဝနောက်ပြောကြည့်အောင်ရှမ်းပူစာဝအေးအာဒအချင်းချုပ်ကလေးအပြင်ဟိုရှမ်းလာတယ်ပူလာတယ်ဟောစာလာတယ်ဝါတယ်နော်ဒါမျိုးတွေရှိတယ်သူကညောင်းလာတယ်ကျင်လာတယ်နားလာတယ်သူပုံစံမျိုးစုံနဲ့ပေါ့ဖောက်ပြန်ကဲဒီခန္ဓာကိုယ်ကတခါတရံတခါကြီးတို့ကို US ပါဆိုလို့ရှိရင် A နေလာတယ်နော်အဲဆိုတော့ A ရဲ့ရာသီရောက်လာလို့ရှိရင် A တယ်ဆိုတော့ခန္ဓာကိုယ်ကြီးကရှမ်းတယ် A တယ်နော်အဲ့ဒါလည်းဗာလဲဖောက်ပြန်လာတယ်နော်ရာသီဥတုနဲ့ဆုံတွေ့လိုက်ရင်ဖောက်ပြန်ဒီစင်ကာပူရာသီဥတုကပူတယ်ပူတော့ပူလို့ဖောက်ပြန်လာတယ်ပူလည်းပူနေတာပဲ US မှာဆိုရင် A မယ်ထင်အဲ A လို့ဖောက်ပြန်နော်ပြီးတော့ဗာလဲစားတာတောက်တာကြာသွားလို့ရှိရင်ဘလို့ဖြစ်လာလဲစားလာတယ်နော်ဘိုက်စားလို့ဖောက်ပြန်တယ်နောက်တစ်ခါဗာလဲရေမတောက်တာကြာလို့ရှိရင်ရေစားလို့ဖောက်ပြန်တယ်နော်ရေစားတာလည်းဖောက်ပြန်တယ်နော်နောက်တစ်ခါဗာလဲအားလုံးစားလိုက်တော့ဝါသွားတယ်နော်ဝါသွားလဲဝါသွားတဲ့ဖောက်ပြန်တယ်နော်နောက်တစ်ခါဗာလဲအထိုင်းကြာလာလို့ရှိရင်ထုံးကျင်ပြီးတော့ဖောက်ပြန်တယ်နော်အဲအခမ်းအနားခလုတ်တိုက်လိုက်တယ်ခလုတ်တိုက်လိုက်လို့ရှိရင်ဗာလဲခြေထောက်တွေပါတယ်ပွန်းသွားတယ်ပဲ့သွားတယ်သွေးထွက်သွားတယ်ဖောက်ပြန်သွားတယ်ဗာလဲဆိုဘလောင်းပဲပြောင်းလဲပြီးတော့ဖောက်ပြန်တဲ့သဘောရှိတယ်တဲ့ရုပ်ခန္ဓာနော်
ယောက်ခန္ဓာဖောက်ပြန်တဲ့သဘောရှိတယ်ပြီးတော့ဒီဖောက်ပြန်တဲ့သဘောကိုယုတ်လို့မတည်ဘူးเนาะယုတ်လို့မတည်ဘူးဟုတ်လားဒီယုတ်လို့မတည်ဘူးယုတ်ဆိုတာမမြဲဘူးအနိစ္စယုတ်ဆိုတာဆင်းရဲတဲ့ဒုက္ခယုတ်တရားဆိုတာကိုယ်စိတ်ကြိုင်းမဖြစ်တဲ့အနတ္တယုတ်ဆိုတာညံ့နှိုးเสียညံနဲ့ကြည့်လိုက်ညံ့နှိုးเสียမကောင်းတဲ့အတုပါတဲ့ယုတ်ရဲ့သဘောတဘာဝဘယ်နှမျိုးလဲ၄မျိုးပါဗျာ၄မျိုးเนาะယုတ်နဲ့ပတ်သက်လို့သဘောတဘာဝ၄မျိုးเนาะအဲယုတ်ဆိုရဲ့သဘောကဘယ်လဲမြဲလားမမြဲဘူးလားမမြဲပါဗျာမမြဲလို့ဘာလို့ခေါ်မလဲအနိစ္စเนาะမမြဲတဲ့တရားဟာချမ်းသာတဲ့ထည့်ရမလားဆင်းရဲတဲ့ထည့်ရမလားဆင်းရဲတဲ့မှာထည့်ရပါမယ်ဗျာအဲ့ဒါကြောင့်မလို့ယုတ်တရားဟာဒုက္ခလားဒုက္ခလားဒုက္ခဒုက္ခပါဗျာဒုက္ခပြီးတော့မမြဲဘူးပြတ်နေတဲ့တရားပြတ်နေလို့မကောင်းတဲ့ဆင်းရဲတဲ့တရားအဲ့ဒီတရားကိုကိုယ်အလိုကိုယ်အကျိုက်လိုက်တဲ့အတ္တကိုယ်အလိုကိုယ်အကျိုက်ကိုမလိုက်တဲ့အနတ္တဘယ်မှာထည့်ရမလဲအနတ္တမှာပါဗျာအနတ္တမှာထည့်ရနော်အဲ့လိုဘုန်းတော်ကမမြဲတဲ့ပြတ်နေတဲ့တရားမကောင်းတဲ့ဆင်းရဲတဲ့တရားကိုယ်စိတ်ကြိုက်မဖြစ်တဲ့အနတ္တဆိုတဲ့ဒီတရားကိုအတုပ္ပဆိုတာညံ့လို့เสียမကောင်းဘူးတဲ့တုပ္ပဆိုတာညံ့လို့เสียကောင်းတယ်ဆိုတော့အတုပ္ပနေရာမှာထည့်ရမလားတုပ္ပနေရာမှာထည့်ရမလားအတုပ္ပမှာပါဗျာအေးဒီတော့ခုနဖောက်ပြန်တဲ့ယုံနဲ့ပတ်သက်လို့ခဏကြည့်လိုက်ပါဘယ်နှမျိုးရလဲသဘောအမှန်၄မျိုးပါ၄မျိုးပါ၄မျိုးပါလေအနေစာဒုက္ခအနတ္တအတုပ္ပ၄မျိုးရနော်ယုံနဲ့ပတ်သက်လို့၄မျိုးရနော်ကဲဒီတော့ယုံနဲ့ပတ်သက်လို့၄မျိုးရတယ်တဲ့ဒီယုတ်တယ်ဖောက်ပြန်တဲ့တရားကဲနောက်တခါဝေဒနာနဲ့ပတ်သက်လို့ယုံဝေဒနာနဲ့ပတ်သက်လို့လေခဏကြည့်လိုက်ဝေဒနာဆိုတာခံစားတာဟုတ်လားကောင်းတာကိုခံစားတယ်မကောင်းတာခံစားတယ်ကောင်းတာလည်းမဟုတ်မကောင်းတာလည်းမဟုတ်အလယ်လတ်သဘောကိုခံစားတယ်လို့ခံစားမှုပဲ2မျိုးရှိလေခံစားမှု3မျိုးပါဗျာ3မျိုးအဲ့ဒါကောင်းတာခံစားတာဘယ်လိုခေါ်လဲဒုက္ခဝေဒနာမကောင်းတာခံစားတာဘယ်လိုခေါ်လဲဒုက္ခဒုက္ခဝေဒနာကောင်းမကောင်းအလယ်လတ်ခံစားတာဘယ်လိုခေါ်လဲဥပေက္ခဝေဒနာဝေဒနာဘယ်နှမျိုးလဲ3မျိုးဝေဒနာ3မျိုးပါဗျာဝေဒနာ3မျိုးเนาะအဲဆိုကြပါစို့ရေသုံးတစ်ယောက်ကဘောတကြံကာလရောက်လာဆိုကြပါစို့မုံလုံးရေပေါ်လာပြည့်တယ်တခါကြီးဥစဉ်မျိုးမုံလုံးရေပေါ်လာပြည့်တော့တခါကြီးကဟာစားလို့ကောင်းလိုက်တာဟုတ်လားဟုံးဒီနဲ့ဟုတ်လားထញ្ញက်နဲ့ချက်ထားဆိုစားလို့ကောင်းလိုက်တာအဲ့တော့မုံတာကလည်းပါပါလေတဲ့မှာဘုံတိစာကလည်းခတ်များများဆိုစားလို့ကောင်းရင်လည်းစားလိုက်တော့စားလို့ကောင်းတယ်ဆိုတော့ဘာဝင်လာလဲဒုက္ခဝေဒနာပါဗျာဒုက္ခဝေဒနာเนาะစားလို့ကောင်းလိုက်တာဆိုဒုက္ခဝေဒနာခံစားတာပေါ့အဲ့တော့အဲ့ဒါစားနေတဲ့ဒကာကြီးဦးစင်မင်းကမုံမြုံငယုတ်တီတလုံးကိုက်ပြီးထည့်ပစ်လိုက်တာပေါ့เนาะတယ်ပါဟုတ်လားမုံမြုံငယုတ်တီတလုံးကိုက်ပြီးတဲ့ခါဒကာကြီးစားလို့ကောင်းတယ်လားမကောင်းတော့ပါဗျာအောက်ကွာဆက်လိုက်တာဒါကရှာကိုတစ်ခုလုံးထူပူသွားတာပဲပစားတစ်ခုလုံးထူပူသွားတာပဲဆက်လိုက်တာအကလုံးအော်သီးများလားဟုတ်လားအဲ့ဆိုဘာဝေဒနာဖြစ်သွားပြီဒုက္ခဝေဒနာပါဗျာအခုဒါသူကဝေဒနာကမြဲလားမမြဲပါဗျာမမြဲလို့ဘာဝေဒနာပြောင်းသွားဒုက္ခဝေဒနာပြောင်းသွားပါတယ်ဗျာအေးဒီတော့ရေးလေးပါလေးတောင်းလိုက်ပါညာနောက်အချိုးလေးပါလေးထပ်ပြီးတော့စားလိုက်ဆိုတက်တောင့်တက်တာဖြစ်သွားဘာဝေဒနာလဲဥပ္ပခဝေဒနာပါဗျာအေးဝေဒနာ၃ပါနော်မျက်စိမှာနားမှာနှာခေါင်းမှာရှာမှာခန္ဓာကိုယ်ထဲမှာဝေဒနာတွေလှည့်နေတယ်နော်အဲဒါခုနကဝေဒနာခံစားမှုဝေဒနာ၃မျိုးဟာလည်းပဲခန္ဓာတဲ့ထည့်လိုက်ဘာခန္ဓာလဲဝေဒနာခန္ဓာပေါ့နော်ဘာခန္ဓာလဲဝေဒနာခန္ဓာပါဗျာအဲဒီဝေဒနာခန္ဓာဟာဝေဒနာ၃ပါလုံးဟာမြဲတဲ့တရားလားမမြဲတဲ့တရားလားမမြဲသောတရားပါဗျာ။ဒါကြောင့်မလို့သူ့ကိုအိဋ္ဌာမထည့်ရမလားအနိဋ္ဌာမထည့်ရမလား။အိဋ္ဌာမပါဗျာ။အေးအိဋ္ဌာပြည့်နေတဲ့တရားမို့လို့သူ့ကိုချမ်းသာတဲ့ဆင်းရဲတဲ့ဒုက္ခမထည့်ရမလား။ဆင်းရဲတဲ့မကောင်းတဲ့ဆင်းရဲတဲ့ဒုက္ခမထည့်ရမလား။ဆင်းရဲသောဒုက္ခမထည့်ရမှာပါဗျာ။အေးဒီဝေဒနာတွေဟာ
ကိုယ်အလိုကိုယ်အကြိုက်လိုက်တဲ့အတ္တကိုယ်အလိုကိုယ်အကြိုက်ကိုမလိုက်တဲ့အနတ္တဒီနှမျိုးတည်းမှာပဲထည့်ထည့်ရမယ်ကိုယ်အလိုကိုယ်အလိုက်ကိုမလိုက်တဲ့အနတ္တမှာထည့်ရမှာပါဗျာ။ကိုယ်အလိုကိုယ်အကြိုက်ကိုမလိုက်တဲ့အနတ္တမှာထည့်နော်အဲဒါအဲ့ဒီမမြဲတဲ့တရားဆင်းရဲတဲ့မကောင်းတဲ့တရားကိုယ်အလိုကိုယ်အကြိုက်မလိုက်တဲ့အနတ္တတရားဒီခံစားမှုဆိုတဲ့ဝေဒနာ၃မျိုးဒီ၃မျိုးမှာပါဝင်သွားပြီဆိုတော့အဲ့ဒီခုနကဝေဒနာတရားကိုညာနှုတ်เสียရကောင်းတဲ့သူ့ဘာမှာထည့်ရမလားညာနှုတ်เสียရမကောင်းတဲ့အတုဘာမှာထည့်ရမလားမြနိုးစရာမကောင်းတဲ့အတုပမှာထည့်ရမှာပါဗျာ诶ဒီတော့ဝေဒနာ၃ပါးရဲ့တကယ်ကိုဖြစ်ရမှန်တဘာဝတရားနာမည်ကဘယ်နှမျိုးလဲ၄မျိုးပါဗျာအဲ့ဒါလေအနိစ္စဒုဒုက္ခအနတ္တအတုပပါဗျာအတုပါနော်ဒါမဲ့အခုလောကလူသားတွေကဒီခံစားမှုဆိုတဲ့ဝေဒနာကိုအနိစ္စလို့မြင်ရောမြင်ရလားမမြင်ပါဗျာဒုက္ခလို့မြင်ရောမြင်ရလားဒုက္ခလို့မမြင်ပါဗျာအနတ္တလို့မြင်ရောမြင်ရလားအနတ္တလို့လည်းမမြင်ပါဗျာအတုပါလို့မြင်ရောမြင်ရလားအတုပလို့လည်းမမြင်ပါဗျာဘလို့မြင်လဲအနိစ္စနိစ္စဒုဒက္ုခက္ခအတ္တတုပဒုဗ္ဗဒီတော့အမှန်တရားနဲ့ပတ်တယ်လို့အမှန်အတိုင်းသိတယ်မြင်တယ်သဘောပေါက်တယ်ဆိုတာဟုတ်ရဲ့လားမဟုတ်ပါဗျာအဲ့တော့အမှန်တရားပေါ်မှာအမှားဘယ်နှချက်နဲ့မြင်လဲအမလေးချက်နဲ့မြင်ပါดีဗျလော့ကျင့်နဲ့မြင်နေတယ်ဒါကြောင့်မလို့ဒီပုထုဇဉ်ပုဂ္ဂိုလ်တွေကိုအကောင်းမြင်လို့ပြောရမလားအယုမြင်လို့ပြောရမလအယူမြင်လို့ပြောမှာပါဗျာားဒါကြောင့်မလို့ပုထုဇဉ်တော့အဘုမမတော်ပါဗျာဟုတ်ပြီဟုတ်ပြီပေါ်လာပြီနော်ဘာကိုယူတာကိုသိဖို့လိုတယ်တော့အယူကအယူမှမသိဘူးတခါကြီးဥစဉ်မြင်နော်တင်ပါဗျာအဲဆရာတော်တပတ်တရားဟောထားတာမှာနားဘူးရနော်စိတ်တစားစီရင်ကိုသွားတာအဲ့စိတ်တစားစီရင်သူကကူညီပေးဖို့သွားတာဟုတ်အလူပေးဖို့သွားတယ်အဲ့ဒါအယူတယောက်ကသူကအယူကတော့နည်းနည်းတက်တာနေပေါ့သူကတကယ့်ကိုဒီအနောက်ဘက်နဲ့ထားတဲ့အနေထားမျိုးမဟုတ်တော့အဲ့ဒီအယူကဒီစားစရာလေးပေါ့နော်အာလူကြော်လေးစားစရာလေးထုတ်ပြန်ပြီးတော့တစ်ခုချင်းပေါက်စားပြီးတော့နိုင်ရံမှာကြောမိတာလေတဲ့ခြေထောက်တစ်ဖက်ကိုလည်းပဲညာဖက်ခြေထောက်ကိုလည်းပဲဘယ်ဖက်ခြေထောက်ရဲ့ဒူးကောင်ပေါ်မှာတင်းထားတယ်တဲ့မတ်တက်ရလို့ပေါ့ကြည့်လိုက်အာလူလေးတွေကိုပါလဲနဲ့တိုက်စားနေတယ်တဲ့အဲ့ဒီတော့အဲ့ဒီဘုန်းကြီးကသူ့ကိုစိတ်ဝင်စားလို့ခဏကြည့်လိုက်တော့အဲ့ဒီစေကုပေးနေတဲ့ဆရာဝန်တွေကိုအဲ့ဒီအယူကဘာပြောလဲဆိုရင်ဒီဥနှောင့်ပေါ်နေနှထင်းကိုလက်ညှိုးနဲ့ထိုးပြီးတော့လက်ကလေးကိုမှု့ပြအတွက်မကတော့ဘာလဲအဲ့ဒီဆရာဝန်တွေကအယူတယ်ဟုတ်လားခေါင်းမကောင်းဘူးပေါ့နော်သူကကောင်းဘူးကောင်းဘူးသူကတော့ကောင်းတယ်လို့ထင်ပါတယ်ဗသူျကာတော့အကောင်းပေါ့အဲ့ဒီစေကုပေးနေတဲ့ဆရာဝန်တွေကိုအယူအယူကအယူကတပုသာဆိုတာအဲ့ဒါပြောတာနော်အဲ့ဒါပြောတာနဲ့တူပါနော်အဲကြောင့်မလို့ခံစားမှုဝေဒနာနဲ့ပတ်သက်လို့လေအမှန်တရားဘယ်နှမျိုးလေးမျိုးပါဗျား၄မျိုးနော်နောက်တစ်ခါလေမှတ်သားမှုဆိုတဲ့တင်ညာပေါ့နော်မှတ်သားမှုဆိုတဲ့တင်ညာတင်ညာနဲ့ပတ်သက်လို့အခုငါဝိပ္ပန္နတာတရားကိုသင်ပေးနေတယ်ပေါ့နော်ကဲအနိစ္စလို့မှတ်နေတဲ့အချိန်အဲ့ဒီအနိစ္စလို့မှတ်တဲ့အချိန်မှာဒုက္ခလို့မှတ်ဖို့ပြတတ်ပေးလိုက်တဲ့အခါကျတော့အနိစ္စမှတ်တဲ့ဥစ္စာဖြစ်သေးလားမရှိတော့ပါဗျာမရှိတော့ဘူးဒုက္ခကိုမှတ်နေတဲ့အနေအထားမျိုးဖြစ်သွားပြီဒုက္ခကဟောအနတ္တတို့ပြုလိုက်တဲ့အခါကျတော့လည်းပဲအနတ္တကိုပြောနေတဲ့အချိန်မှာဒုက္ခလို့မှတ်တဲ့ဥစ္စာရှိသေးလားဒုက္ခလို့မှတ်ခြင်းမရှိတော့ပါဗျာအဲအနတ္တကိုမှတ်တဲ့ဥစ္စာရောက်သွားပြီအနတ္တကိုမှတ်နေတဲ့ဥစ္စာကိုလည်းပဲအဲ့ဒီကအဆင့်တက်ပြီးတော့အတုပလို့မှတ်ဖို့နေရာတင်ပေးလိုက်တဲ့အခါကျတော့ခုနကအနိစ္စရောဒုက္ခရောအနတ္တရောမှတ်တဲ့ဥစ္စာရှိသေးလမှတ်ခြင်းမရှိတော့ပါဗျာမရှိတော့ဘူးဘာကိုမှတ်မိတယ်အတုပလို့မှတ်မိတယ်နော်အဲဒါဆိုတော့အမှတ်တင်ညာနဲ့ပတ်သက်ဒါလည်းတင်ညာခန္ဓာပဲဒီတင်ညာခန္ဓာမြဲလားမမြဲဘူးလားတင်ညာခန္ဓာဒီမမြဲပါဗျာမမြဲတဲ့တရားဟာကဲကောင်းတဲ့တရားလို့ပြောရမလားမကောင်းတဲ့တရားပြောရမလားမကောင်းတော့တရားလို့ပြောမှာပါဗျာအဲ့ဒါကြောင့်မလို့
ဗာလေအနေအဆာတွေဒုက္ခတွေပေါ့နော်ဒီတော့အဲ့ဒါဟာကိုယ့်အလိုကိုယ့်အကျိုက်လိုက်တယ်လားကိုယ်လိုကိုယ်အကျိုက်ကိုမလိုက်တော့ပါဗျာ။အေးကိုယ့်အလိုကိုယ့်အကျိုက်မလိုက်ဘူးဒါကြောင့်မလို့သူကအတ္တတရားလားအနတ္တတရားလားအနာတတရားပါဗျာ။အေးဒီတော့အနတ္တဆိုတဲမှန်တယ်ဒါကြီးဥစဉ်နေတယ်ဘာလို့လဲဆိုတော့တခါတည်းဟန်ကြတော့ကိုယ့်ကတရားထိုင်တဲ့အခါမကောင်းတာတွေမပေါ်စီခြင်းဘူးဒါမှမဟုတ်တခါတရံကြတော့ဒီမကောင်းတာတွေကိုလည်းအပတ်မှတ်ထားတာလေးတွေပေါ်လာတယ်ပေါ်လာတဲ့ခါကျတော့အေးတော်တော်ရှုပ်တာပဲဒီမှတ်ထားတာနော်ပေါ်လာပြန်ပြီတခါတခါကျတော့ကိုယ်စိတ်မချမ်းသာစရာလေးတွေဟိုအမတ်တင်ညာကလေးကပေါ်ပြလိုက်တဲ့ခါကျတော့မျက်ရည်တွေတောက်ကျတာနော်အဲကိုယ်ကွက်ကွာလောလာလည်းခွက်ခွာသွားတဲ့လူတွေအဲ့ဒါတွေကဘုဒ္ဓကဖန်တီးပေးလဲဆိုတော့ဒီတင်ညက်ခန္ဓာဆိုတဲ့တရားကဖန်တီးပေးတာနော်အင်ပါဒီတော့အနတ္တကိုသူကဘယ်လိုထင်လို့အတ္တလို့ထင်တာလေဗျအာတ္တလို့ထင်လို့သူကမမြဲတဲ့တရားကိုမြဲစေခြင်းနဲ့ဆင်းရဲတဲ့တရားကိုမကောင်းတဲ့တရားကိုအကောင်းဖြစ်စေခြင်းပဲနော်ကိုယ်စိတ်ကြိုက်မဖြစ်တဲ့တရားကိုစိတ်ကြိုက်လုပ်ခြင်းလေနော်သူကအဲ့တော့နောက်တစ်ခါဘယ်ဒီဘုရားမှတ်တာနဲ့ပတ်သက်လို့ဟိုအနိစ္စပြတ်တဲ့တရားဒုက္ခမကောင်းတဲ့တရားအနတ္တကိုယ်စိတ်ချင်းမဖြစ်တဲ့တရားပြီးတော့အတုဘဆိုတဲ့အဲ့ဒီအနိစ္စနာမယတဲ့ဒုက္ခနာမယတဲ့အနတ္တနာမယတဲ့ဒီမှတ်တတ်တဲ့တရားကိုတဲ့အေးမြတ်လို့เสียကောင်းတဲ့သူ့ဘာမှာထည့်ရမလားမြတ်လို့เสียမကောင်းတဲ့အတုဘမှာထည့်ရမလားမြနိုးစရာမကောင်းသောအတုပမှာထည့်ရမှာပါဗျာ။ဒါကြောင့်မလို့ဒီသင်္ညခန္ဓာနဲ့ပတ်သက်လို့အမြင်မှနော်အဖြစ်မှန်တရားဘယ်နှမျိုးရှိလဲအဖြစ်မှန်တရား၄မျိုးရှိပါသည်ဗျာ။အဲတကယ်အမှန်တရား၄မျိုးเนาะဟာလေအာနိစ္စဒုက္ခအနတ္တအတုပပါဗျာ။ဒါမြတ်ပုထုဇဉ်တွေကဒီအသိဉာဏ်နဲ့ပတ်သက်လို့လည်းပဲဒီအနိစ္စလို့မြင်တာလားအနိစ္စလို့မြင်တာလားနိစ္စလို့သာမြင်ပါသည်ဖျာအေးဒုက္ခလို့မြင်တာလားဒုက္ခလို့မြင်တာလားဒုက္ခလို့မြင်ပါသည်ဖျာအတ္တလို့မြင်တာလားအနတ္တလို့မြင်တာလားအတ္တလို့မြင်ပါသည်ဖျာသူပါလို့မြင်တာလားအတုပါလို့မြင်တာလဲသုပါလို့မြင်ပါသည်ဖျာဒါကြောင့်မလို့မှတ်တတ်တဲ့တဉ္ဇခန္ဓာနဲ့ပတ်သက်လို့အမှန်တရားပေါ်မှာလဲဘယ်နှမျိုးမှားလဲလေးမျိုးမှားပါသည်ဖျာအဲလေးမျိုးမှားနေတယ်တဲ့နော်နောက်စေရနာဆိုတဲ့နှုတ်ဆော်မှုပေါ့ဗျာစေရနာဆိုတဲ့နှုတ်ဆော်မှုဝါတယ်လာတယ်ထိုင်တယ်ထတယ်လှုပ်ခိုင်းတယ်ဂိုင်းခိုင်းတယ်ဒါတွေမှန်တယ်မြတ်ဟာစေတနာခိုင်တာပဲเนาะစေတနာခိုင်တဲ့တရားကိုလည်းဒီစေတနာခိုင်တယ်လို့သိကြတာလားဆိုရင်တီးမှုမရှိပါဗျာမရှိဘူးเนาะအဲ့ဒီကိုယ်လုံးနေခိုင်နေတဲ့ပြုပြင်နေရတဲ့သဘောတရားဒီသင်္ခါရခန္ဓာကိုလည်းပဲဘုဒ္ဓဇင်တွေကဒီနေဆာလို့မြင်တာလားအနေဆာလို့မြင်တာလနေဆာလို့မြင်ပါတယ်ဗျာအဲဒီတော့ဒုက္ခလို့မြင်တာလားဒုက္ခလို့မြင်တာလားဒုက္ခလို့မြင်ပါသည်ဖျာအနတ္တလို့မြင်တာလားအတ္တလို့မြင်တာလားအတ္တလို့မြင်ပါသည်ဖျာအတုဘလို့မြင်တာလားသုဘလို့မြင်တာလားသုဘလို့မြင်ပါသည်ဖျာအဲဒီလောကန်ဆောင်ရွက်ပြုပြင်နေရတဲ့စေရနာဥဆောင်တဲ့ဒီတရားတွေသင်္ခါရခန္ဓာတရားတွေပေါ်မှာလည်းပဲအမှန်တရား၄မျိုးပေါ်မှာအမှားပဲနဲ့ချက်မှန်အမားလေးချက်မှားပါသည်ဖျာ၄ချက်အမှန်တရားပေါ်နော်နောက်တစ်ခါစိတ်ဆိုတဲ့ဝိညာဉ်နဲ့ခန္ဓာပေါ်စိတ်ဆိုတာမြင်သိစိတ်ကြာတိစိတ်မြင်တာနဲ့ပတ်သက်လို့သိစိတ်ပေါ်တာကြာတာနဲ့ပတ်သက်လို့သိစိတ်ပေါ်တာနာနာနဲ့ပတ်သက်လို့နှာခေါင်းထဲသိစိတ်ပေါ်တာစတာနဲ့ပတ်သက်လျှာလေလျှာကလေးကပေါ်မှာသိစိတ်ပေါ်တာတွေးတာနဲ့ပတ်သက်လို့မနောပေါ်မှာနော်ဘဝင်းအကြည်မနောအပေါ်မှာသိစိတ်ပေါ်တာအဲ့ဒီသိစိတ်တွေနဲ့ပတ်သက်လို့လည်းပဲပုထုဇဉ်တွေကဒီစိတ်ကလေးနဲ့ပတ်သက်လို့ဒီစိတ်ကိုအဲအနိစ္စလို့မြင်တာလားအနိစ္စလို့မြင်တာလားနိစ္စလို့မြင်ပါသည်ဖြစ်အာဒုက္ခလို့မြင်တာလားဒုက္ခလို့မြင်တာလားဒုက္ခလို့မြင်ပါသည်ဖြစ်အနတ္တအတ္တလို့မြင်တာလားအနတ္တလို့မြင်တာလားအတ္တလို့မြင်ပါသည်ဖြစ်သူ့ဘာလို့မြင်တာလားအတု့ဘာလို့မြင်တာလားသူ့ဘာလို့မြင်ပါသည်ဖြစ်အေးဒီတော့ပုထုဇဉ်လေးစိတ်နဲ့ပတ်သက်လို့လေဘယ်နှချက်မှားလေးချက်မှားပါသည်ဖြစ်၄ချက်မှားနေတယ်နော်ပုထုဇဉ်လေးကမှား၄ချက်နော်မှား၄ချက်
အဲ့တော့ဒီခန္ဓာကဘယ်နှပါးရှိလဲ?ခန္ဓာ5ပါးရှိပါသည်ခအဲခန္ဓာ5ပါ။အဲ့ဒီခန္ဓာ5ပါးရဲ့သဘောအမှန်တရားကဘယ်နှပါး?င်ဗျာ4ပါးပါဗျာအဲ့ဒါအနိစ္စဒဒုုက္ခခအနတ္တအအတတုုပါနော်ဒဒါုက္ခခန္ဓာ5ပါးရဲ့အမှန်တရားမို့လားတင်ဟပါုဗတ်ျပာါဒါပေမဲ့ပုထုဇဉ်တွေကအဲ့ဒီခန္ဓာ5ပါးအမှန်တရား40ပုံမှာတဲ့ဝိပ္ပန္နတာအမှား3မျိုးနဲ့အဲ့ဒါမှားနေကြတယ်အမှား3မျိုးပါလေတင်ညာဝိပ္ပန္နတာတင်ညာဝိပ္ပန္စိနတ်တတာအသမုှံးထမေအမှားအမထင်မှစိတ်တဝိပ္ပန္နတာစေတဝအိပ္တပူန္နတာအတိအမြင်မှအတိအမြင်မှမြင်ဒိမဋ္ဌိဝိပ္ပန္နတာှအတိအအေယူအစွဲမှနော်အယူအစွဲမှမှားခြင်းဘယ်နှမျိုးနဲ့မှားလဲမာကျင်3မျိုးနဲ့မှားပါသည်ဖျာအေးဒီတော့အမှန်တရားဘယ်နှမျိုးပေါ်မှာအမှန်တရား4မျိုးပေါ်မှာပါဗျာအမှဘယ်နှချက်မှားလဲအမှ3ချက်ပါဗျာ3ချက်ဒီအမှန်တရား4မျိုးဆိုတာဘုသူ့ရဲ့နာမည်လေခန္ဓာ5ပါးရဲ့နာမည်ပါနော်ဒီအမှန်တရား4ပါးကဘုသူ့ရဲ့နာမည်လေကန္တာ5ပါးရဲ့နာမည်ပါဗျာခန္ဓာ5ပါးရဲ့နာမည်နော်အဲ့ဒါယူချက်ကခန္ဓာ5ပါးမှာဘယ်နှချက်ယူနေ3ချက်နဲ့ယူပါသည်ဗျာ3ချက်နဲ့ယူနေတယ်တဲ့မြတ်စွာဘုရားကဟောတယ်ဒီကကြီးဥစဉ်မြင်ဘယ်လိုလဲသဗ္ဗေသင်္ခါရအနိစ္စအဲ့ဒါဆိုကြည့်ပါသဗ္ဗေသင်္ခါရအနိစ္စာပြောလို့တော့ကသဗ္ဗေသင်္ခါရအနိစ္စသင်္ခါရတဲ့ကံတွေစိတ်တွေဥတ္တရတွေအာရတွေနဲ့ပြုပြင်တိဆောက်ထားတဲ့ဒီခန္ဓာ5ပါးယုတ်တရားနန္တရားအလုံးတို့ဒီတဲ့သဗ္ဗေအလုံးတို့သင်္ခါရကံတရားကံတရားစိတ်တရားဥတ္တရအာရတရား4ပါးနဲ့ပြုပြင်ဖန်တီးပြီးတော့တိဆောက်ထားလို့ဖြစ်ပေါ်နေတဲ့ဒီခန္ဓာ5ပါးယုတ်တရားနန္တရားမန္တရားတို့ဒီအနိစ္စသစ္စာပြကရှင်းရတယ်ဒုက္ခအနိစ္စမမြဲဘူးဒုက္ခမကောင်းဘူးအနတ္တမစိတ်ချင်းမဖြစ်ဘူးအတုပါမတင့်တယ်ဘူးသစ္စာပြဒီလိုဟောတယ်နော်သဗ္ဗေသင်္ခါရအနိစ္စသဗ္ဗေသင်္ခါရဒုက္ခဒုက္ခသဗ္ဗေဓမ္မာအနတ္တသဗ္ဗေသင်္ခါရအတုပါခဏပြောဆိုကြည့်အောင်နှုတ်ထဲတွေ့တော့သဗ္ဗေသင်္ခါရသဗ္ဗေသင်္ခါရအနိစ္စာနိစ္စသဗ္ဗေသင်္ခသဗ္ဗေသါင်္ခါရဒုက္ခရသဗ္ဗေသင်္ခါရသအင်္နခတ္ါတရမတင်တဲ့အနတ္တကြတော့သဗ္ဗေဓမ္မာဆိုကြည့်အောင်တပိဓမ္မာအနတ္တာသဗ္ဗေသင်္ခါရတပိသင်္ခါရအတုပါအေးဟုတ်တယ်ခဏနောက်တစ်ခေါက်ပြန်ဆိုကြည့်အောင်တပိသင်္ခါရအနိစ္စာတပိသင်္ခါရဒုက္ခတပိဓမ္မာအနတ္တာတပိသင်္ခါရအတုပါเออဟုတ်တယ်သင်္ခါရတရားအလုံးဟာမဆွာပြဘယ်လိုဟောလဲအနေစာဒုက္ခအနတ္တာတအတုပါเนาะဒီလိုဟောတယ်เนาะမြတ်စွာပြကအဲဒီတော့ပုထုဇဉ်တွေကဖျားဟောတဲ့အပေါ်မှာအယူပဲနဲ့ရှင်းနေယူနေကြလေယူ3ချက်နဲ့ယူပါပြီဗသုျံးာချက်နဲ့ယူနေတယ်မြတ်စွာဘုရားကအနေစာလို့ဟောပဲနဲ့တင်ညာဝိပ္ပန္နတာနဲ့အနေစာလို့မှတ်တယ်เนาะအနေစာလို့မှတ်တယ်အနေစာကိုဗာလဲအနေစာလို့မှတ်တယ်ဲ့ဒုက္ခကိုဒုက္ခကိုဒုက္ခလို့မှတ်တယ်ဟုတ်လားတအနတ္တကိုအတ္တလို့မှတ်တယ်အတုဘကိုသူ့ဘလို့မှတ်တယ်တဲ့တင်ညာဝိပ္ပန္နတာဘယ်နှချက်နဲ့မှ4ချက်နဲ့မှားပါသည်ဗျာအေးနောက်တစ်ခါစိတ်တဝိပ္ပန္နတာအတိနဲ့လည်းဘယ်နှချက်တောင်မှားလဲဆိုရင်3ချက်မှားတယ်နော်အတိနဲ့လည်းဘယ်လိုမှားလဲသစ္စာပြအနိစ္စလို့ဟောတယ်သိတာကဘယ်လိုသိလဲအနိစ္စလို့သိတယ်သစ္စာပြဒီခန္ဓာ၅ပါးယုတ်တရားနန္တရားတရားဒုက္ခတစ္စာဒုက္ခတရားလို့ခေါ်တယ်ပုထုဇဉ်တွေသိတာဘယ်လိုသိဒုက္ခလို့သိတယ်နောက်တော့မြတ်စွာဘုရားကဒီခန္ဓာ၅ပါးယုတ်နံတရားအနတ္တလို့ခေါ်တယ်သို့တော်ပုထုဇဉ်တွေကအတ္တလို့သိနေတယ်နောက်တစ်ခါပါလေမြတ်စွာဘုရားကခန္ဓာ၅ပါးယုတ်နံတရားတွေကစပင်မွေးခြင်းခြေတိလက်တဲ့သွားအရေထူးအရေပါအသားအကျော်အယို့ရိုးရွင်းခြင်းစီအညို့အစတရားဖြင့်32ပါးသောကုဋ္ဌတာတရားအတုပါတရားပဲတဲ့မြတ်စွာဘုရားဒါပေမဲ့ပုထုဇဉ်တွေကအတုပါလို့သိနေတာလားသူ့ပါလို့သိနေတာလား
သူဘာလို့သိတာပါဗျာအဲအတိမနော်အဲဒီဒီအနိစ္စဒုက္ခခန္ဓာ၅ပါးယုံနာတရားတွေအနိစ္စဒုက္ခအနတ္တအတုပါပေါ်မှာစိတ်တဝိပန္နတာအတိမဟာနဲ့လည်းပဲပုထုဇဉ်လေးဟာဘယ်နှချက်မှားနေလဲလေးချက်မှားပါသည်ဗျလေးာချက်မှားတယ်နော်ဒီတော့အယူအဆမှားနေလည်းပဲဘယ်နှချက်မှားလေးချက်ပါဗျဒီာချက်လေးချက်မှားတယ်မြတ်စွာဘုရားယုံနာ၅ပါးခန္ဓာ၅ပါးတို့ဒီတဲ့အနိစ္စမမြဲဘူးလို့ဟောတယ်ပုထုဇဉ်တွေကဒါမဲ့ဘလို့ယူဆနေယူဆွဲနေကြလဲအနေဆာလို့ယူဆွဲနေကြဟုတ်လားခန္ဓာငါးပါးယုတ်တရားနံတရားတွေကိုအနေဆာလို့ယူဆွဲနေကြတယ်နောက်ပုထုဇဉ်တွေကဒီမြတ်စွာဘုရားဟောတဲ့မြတ်စွာဘုရားကခန္ဓာငါးပါးယုတ်တရားနံတရားတို့ဒီဒုက္ခဆင်းရဲတဲ့မကောင်းတဲ့တရားလို့ဟောတယ်ပုထုဇဉ်တွေကကောင်းတယ်လို့ယူဆွဲနေကြနော်မြတ်စွာဘုရားဒီခန္ဓာငါးပါးယုတ်တရားနံတရားတွေဟာအနတ္တလို့ဟောတယ်ပုထုဇဉ်တွေကဒိဋ္ဌိဝိပန္နတာနဲ့နော်အတ္တလို့ယူဆွေးနေကြတယ်အတ္တဆိုတာငါလုံးဖြစ်တာပေါ့ဒါငါမပါတော့မဖြစ်တာငါပိုင်းဖြစ်တာပေါ့ဟုတ်လားငါညွှန်ကြားတဲ့အတိုင်းငါစီမံတဲ့အတိုင်းဖြစ်ရမှာပေါ့ဒါအတ္တလို့ရနော်အတ္တနော်အတ္တဒါယူဆွေးနေကြနောက်တစ်ခါပါလဲမြတ်စွာဘုရားကယုတ်တရားအနန္တရာခန္ဓာ၅ပါးတို့ဒီတဲ့အတုပတရားတွေလို့ဟောတယ်ဒါမဲ့ပုထုဇဉ်တွေယူဆွေးနေကြတာကပါလဲသူပါပါဗျာသူပါလို့ယူဆနေကြတယ်ဒီတော့အမှားပဲနဲ့ချက်နဲ့အမှားအမားလေးချက်နဲ့မားပါသည်ဗျာဒီတော့ဒီခန္ဓာ၅ပါးယုတ်တရားနံတရားအမှန်တရား၄မျိုးအပေါ်မှာအမှားပဲနဲ့ချက်နဲ့မှားနေလေအမားလေးချက်နဲ့မဒားီပါသည်၃ချက်နဲ့မှားတယ်နော်အမား၃ချက်နဲ့မှားအဲအမှား၃ချက်နဲ့မှားတယ်ဗာအမှား၃ချက်ကဘာလဲတင်ညာဝိပ္ပန္နာတဘာညာကစိတ္တဝိပ္ပန္နာတဘာညာကဒိဋ္ဌိဝိပ္ပန္နာတကဲပြောကြည့်ရအောင်ခန္ဓာ၅ပါးယုတ်တရားနံတရားအနိစ္စတရားကိုအနိစ္စလို့ထင်ပါတယ်ခဏပြောကြည့်ရအောင်ခန္ဓာ၅ပါးယုတ်တရားနံတရားအနိစ္စတရားကိုခန္ဓာ၅ပါးယုတ်တရားနံတရားအနိစ္စတရားကိုတင်ညာဝိပ္ပန္နတာဖြင့်အနိစ္စဟုထင်ခြင်းတင်ညာဝိပ္ပန္နတာဖြင့်အနိစ္စဟုထင်ခြင်းအဲအထင်မှားတာပေါ့နော်နေစာလို့နေစာနေစာဟုအထင်မှားခြင်းပေါ့ဒီလိုဆိုလိုက်ရပါတယ်ခန္ဓာ၅ပါးယုတ်တရားနံတရားဒုက္ခတရားပေါ်မှာတင်ညာဝိပ္ပန္နတာဖြင့်ဒုက္ခဟုအထင်မှားခြင်းခန္ဓာ၅ပါးခန္ဓာ၅ပါးယုတ်တရားနံတရားဒုက္ခတရားဒုက္ခတစ္ဆာတရားပေါ်မှာဒုက္ခတစ္ဆာတရားပေါ်ဒုက္ခဟုထင်ခြင်းတင်ညာဝိပ္ပန္နတာဖြင့်ပညာဝိပါဒသဖြင့်ဒုက္ခဟုအထင်မှားခြင်းအထင်မြင်အထင်မှားခြင်းပေါ့နော်နော်အမှတ်မှားခြင်းဒီလိုလေးပြောလိုက်တာတင်ညာဆိုတာအမှတ်အထင်ပေါ့အထင်ရဲ့အမှတ်ရနော်အမှတ်မှားခြင်းဒီလိုဆိုလိုက်နော်ပြီးတော့နောက်တစ်ခုကဒီတိုင်းပဲဆိုရမယ်နော်ခန္ဓာ၅ပါးယုတ်တရားနံတရားအနတ္တတရားပေါ်မှာနော်တင်ညာဝိပါဒသဖြင့်အတ္တဟုအထင်မှားခြင်းအထာဟုအထင်မှားခြင်းအမှတ်အထင်မှားခြင်းပေါ့အမှတ်အတင်ညာဆိုတာအမှတ်တာလို့ပြောရတာထင်တာလေးပြောရတာအမှတ်အထင်မှားခြင်းခန္ဓာ၅ပါးယုတ်တရားနံတရားတွေရဲ့အတုပတရားအပေါ်မှာတရားပေါ်မှာပညာဝိပ္ပန်ပညာဝိပ္ပန္နတာဖြင့်ဥပါဟုဥပါဟုအမှတ်မှားခြင်းအမှတ်မှားခြင်းအမှတ်တင်မှားခြင်းဒါနဲ့ချက်မှားဒီချက်ဒီချက်ပါဗျာ။ဟောဒီဘာဝိပ္ပန္နတာနဲ့တိညာဝိပ္ပန္နတာနဲ့ပါ။အာနာငါးပါးအမှန်တရားပေါ်မှာဘယ်ချက်မှဒီချက်ပါဗျာ။ဒီကတော့ပြန်ပြောကြည့်အောင်ပြောလို့ရမလား။ဟောရင်ဒီအဲ့ဒါအချိန်ကြာမှာဆိုတော့အချိန်ကနည်းနည်းပြချင်5မိနစ်လောက်ပြချင်တယ်နော်။အဲ့တော့အဲ့ဒါကိုဖြုတ်ဖို့အတွက်နောက်တစ်ပတ်လောက်မှာပြီးမယ်ထင်တယ်။ဒါကြောင့်ဖြင့်ဒကာကြီးဥစဉ်မြင့်တို့ဟောလားခေါင်းကအဲစိတ်တဝိပန္နဆိုတော့ဆိုတာအတိမှခြင်းဘုံတစ်ခုတစ်ခေါက်ဆိုကြမယ်နော်စိတ်တဝိပန္နတာဟုတ်ပါတ်။ဒါဆိုပြောရတယ်နော်အဲ့ဒါတော့စကားရှိမှဆိုတော့ခန္ဓာ၅ပါးယုတ်တရားနံတရားအနိစ္စတရားပေါ်မှာစိတ်တဝိပန္နတာဖြင့်ဟုတ်လားနေစာဟုတည်ခြင်းခန္ဓာ၅ပါးယုတ်တရားနံတရားဒုက္ခဒေစာဒုက္ခတရားအပေါ်မှာစိတ်တဝိပန္နတာဖြင့်ဒုက္ခဟုသိခြင်းခန္ဓာ၅ပါးယုတ်တရားနံတရား
အနတ္တတရားအပေါ်မှာစိတ်တဝိပန္နတာဖြင့်အတ္တဟုတိချသိင်းခြင်းခန္ဓာ၅ပါးယုတ်တရားနံတရားအတုပတရားအပေါ်မှာစိတ်တဝိပန္နတာဖြင့်ရူပဟုသိခြင်းသိခြင်းအဲ့ဒါစိတ်တဝိပန္နတာခဏပြန်ရွက်ကြည့်ပါတောက်တဲ့တက်သွားခန္ဓာ၅ပါးယုတ်တရားနံတရားမန္တရအနိစ္စတရားပေါ်စိတ်တဝိပလာသဖြင့်အနိစ္စဟုသိခြင်းခန္ဓာ၅ပါးယုတ်တရားနံတရားဒုက္ခတရားအပေါ်စိတ်တဝိပလာသဖြင့်ဒုက္ခဟုသိခြင်းခန္ဓာ၅ပါးယုတ်တရားနံတရားအနတ္တတရားပေါ်စိတ်တဝိပလာသဖြင့်အတ္တဟုသိခြင်းခန္ဓာ၅ပါးယုတ်တရားနံတရားအတုပတရားပေါ်စိတ်တဝိပလာသဖြင့်ဥပါဟုသိခြင်းပါဗျာ။အဲဒိဋ္ဌိဝိပန္နတာဆိုတာအယူဆွဲခြင်းပေါ့။အမှားယူဆွဲခြင်းဒီလိုလဲထပ်ပြလို့ရနော်။ကဲခဏဆိုလိုက်ပါဦး။စိတ်တဝိပန္နတာဆိုတဲ့နေရာမှာအယူအဆွဲမှားခြင်းနော်။ဒိဋ္ဌိဝိပန္နတာဖြင့်အယူဆွဲမှားခြင်းဒီလိုပဲဆိုရနော်။ဆိုကြည့်ရအောင်။ခန္ဓာ၅ပါးယုတ်တရားနံတရားအနိစ္စတရားအပေါ်ဒိဋ္ဌိဝိပန္နတာဖြင့်နေစာဟုအယူဆမှားခြင်းခန္ဓာ၅ပါးယုတ်တရားနံတရားဒုက္ခတရားအပေါ်ဒိဋ္ဌိဝိပရသဖြင့်ဒုက္ခဟုအယူဆအယူအစွဲအယူအစွဲမှားခြင်းခန္ဓာ၅ပါးယုတ်တရားနံတရားအနတ္တတရားအပေါ်ဒိဋ္ဌိဝိပရသဖြင့်အတ္တဟုအယူဆအယူဆွဲမှားခြင်းခန္ဓာ၅ပါးယုတ်တရားနံတရားအတုပတရားအပေါ်ဒိဋ္ဌိဝိပရသဖြင့်သူပါဟုအယူဆွဲမှာခြင်းတို့ပါဗျာအေးဒါဖြစ်ရင်အခုဟို45မိနစ်ပြည့်ဖို့4မိနစ်တာလိုတော့အတွက်ဒီနေရာမှာပဲခဏရပ်နားပြီးတော့ဓာတုပေါ်တော့ကြမယ်သာဓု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 ပါဗျာ